တီလဝါထူးစီးပွားရေးဆိုညောင်းဒေသခံတောင်သူလယ်သမားတွေစိုက်ပျိုးရေးလုပ်ငန်းတွေကိုဆွန့်ရှုံခဲ့ရပြီးစမှုဆောင်တွေကကွန်မြူနတီစီမှာအလောက်ကန်ခွင့်လန်းရရှိဖို့အစိုးရကကတိပေးထားပေမဲ့လက်တွေ့မှာတော့အလောက်ကန်ရရှိမှုနည်းပါးနေသေးတယ်လို့ဒေသခံတွေကပြောပါတယ်။ဩဂုတ်လ22ရက်နေ့ကရန်ကုန်မြို့ရှိတော်ဝင်နှင်းစီခန်းမမှာတီလဝါဒေသခံလယ်သမားတွေကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။စမှုလုပ်ငန်းတွေထဲမှာအံဝန်ဝန်ကြဖြစ်လာနိုင်လို့ကြိုးစားတဲ့နေရာမှာကြားလိုက်မယ်။သူကဒီအလောက်ကန်တန်တန်းတွေပြီးတယ်ဆိုတဲ့ဟာမျိုးတန်တန်းကြောင်းတွေဖွင့်တယ်ဆိုတဲ့ဟာမျိုးကြားလိုက်မယ်။တကယ်လည်းဟုတ်ပါတယ်တကယ်လည်းပြီးပါတယ်ဒါမှမဟုတ်ကျွန်တော်ကပြောသလိုပဲဒီလူတွေတင်တန်းဆင်းလာတော့ပြက်အနေထားစကေးလောက်နဲ့တကယ်ကျွမ်းကျင်ပညာရှင်တွေနဲ့ဒီအထူးစွာရေးဆောင်ရအလောက်ကန်ခွန်တန်းတွေကိုဝင်တိုးနိုင်လို့ဆိုရမှာစီမံကိန်းအကောင့်တွေဖော်သူနဲ့အစိုးရတာဝန်ရှိသူတွေကဒီပြောင်းရွှေ့ဒေတာကန်တွေရဲ့ဂျားတဲ့ပြောင်းရွှေ့ဒေတာကန်တွေနဲ့စီမံကိန်းရဲ့အလောက်ကန်ခွန်တန်းတွေကိုဝင်သားလို့စီမံကိန်းရဲ့ဂျားတဲ့မှာ transformer တစ်ခုခုပဲလိုနေတယ်အခုလိုအလောက်ကံမရရှိခြင်းဟာဒေသခံတွေရဲ့ပညာရည်ချင်းအားနည်းချက်တွေကြောင့်ဖြစ်ပြီးအလောက်ရရှိသူများဟာနေစားအလုပ်သမားတွေဖြစ်တာလောက်ကိုင်းနေရတာပါတီလိုအထူးစည်းဝါရေးဆောင်အိမ်မှာအိမ်နောက်စု82ဆုရှိတဲ့တဲ့ကလူဦးရေ16ဦးကျော်သာလောက်ကံရရှိခဲ့ပြီးလက်ရှိမှာတော့9ဦးသာဆက်လက်လောက်ကိုင်းနေတယ်လို့လယ်သမားရေးတက်ကြွလှုပ်ရှားသူတဦးကပြောပါတယ်ရွှေပြောင်းလာကရတဲ့အိမ်အောင်စု68စုတို့မှ82စုကြားထဲမှာလူကြီး200ကျော်ရှိပြီးတော့လုံလုံနိုင်တဲ့အင်အား100စုစုတော့ရှိတဲ့အချိန်မှာလုံချိုရင်းနဲ့ဂိတ်ဆောင်လို့အလုံးနှိမ့်ကြတဲ့လက္ခဏာမဟုတ်တဲ့เนาะ daily wage လို့အလုံးမျိုးကိုတောင်မှလူကြီး16ယောက်18ယောက်ပဲရပြီးတချို့တွေလုံထက်သွားပြီးဦးရောက်ထက်နေတဲ့အခြေအတွက်ပဲလုံကြတယ်ဆိုတာကဒီဆက်မှုဆိုရည်လာလို့ရှိရင်ဒီနေရာကြီးကကောင်းကင်ဘုံရောက်သွားမယ်ဆိုရင်သူတို့ကြင်ညာကြံတဲ့ဘလောက်ပွာဟလဲဆိုတော့မြင်သာထင်ပါလေတီလီဝါထူးစီပွားရေးဆောင်ရဲ့ပြောင်းရွှေ့နေရာချက်ထားမှုနဲ့သက်ဆိုင်တဲ့လူမှုစီပွားအကျိုးသက်ရောက်မှုစတန်အရာပြောင်းရွှေ့ပြီးတဲ့အိမ်အောင်စုတွေကအမျိုးသား93.8%ရာခိုင်နှုန်းဟာအလောက်ကံမရရှိသေးတာဖြစ်သလိုအမျိုးသမီးတွေကတော့86.4%ရာခိုင်နှုန်းအလောက်ကံမရရှိသေးတာဖြစ်ပါတယ်ခင်ဗျာ